ခုချိန်မှာဖျားရဲ့နှုတ်ကပတ်တော်ကိုအတူတကွသွားဖို့ရန်အတွက်ဖြစ်တယ်။ဖျားသခင်ရဲ့နှုတ်ကပတ်တော်ကကျမတို့ရဲ့အသက်တာအတွက်သိကိုတန်ဖိုးရှိတယ်။ကျမဒီနေ့မှာဖျားသခင်ကကျမကိုပေးတဲ့ကျမရဲ့နှလုံးသားထဲမှာထည့်ပေးတဲ့နှုတ်ကပတ်တော်ရှိပါတယ်။ဒီအရာကတယောက်ချင်းစီတိုင်းရဲ့အသက်တာအတွက်လွတ်မြောက်မှုဖြစ်စေလိမ့်မယ်လို့ကျမယုံကြည်တယ်။လူတွေကတခါတည်းမှာကိုယ့်ရဲ့အသက်တာတွေမှာမလွတ်မြောက်တဲ့အရာတွေရှိတယ်။ဘာတွေလဲဆိုကိုကြုံရတဲ့အရာတွေကကိုဖြစ်ချင်တယ်လို့မဖြစ်လာတဲ့အခါမှာအထဲထဲမှာစိတ်ပြက်မှုတွေဝမ်းနည်းမှုတွေဒေါသထွက်မှုတွေနေရာယူလာတယ်။အဲ့ဒီဖိအားအဲ့ဒီနောက်ပြန်စုပ်စီခြင်းကကိုယ့်ကိုဘာဖြစ်စေလဲဆိုမလွတ်မြောက်စေကိုယ့်နေ့စဉ်အသက်တာတွာလာခြင်းနဲ့မှပျော်ရွှင်မှုဝမ်းမြောက်ခြင်းကိုမခံစားရဘဲနဲ့ငါဖြစ်ချင်တဲ့အရာဘာကြောင့်မဖြစ်လာသေးရလဲ။နော်ငါဖြစ်ချင်တဲ့အရာဘာဖြစ်လို့သူကရသွားတာလဲ။ငါလုပ်ချင်တဲ့အရာကအကောင့်ထေပေါ်တဲ့အခွင့်ဘုရားခင်ဘာဖြစ်လို့ငါ့ကိုမပေးသေးတာလဲဆိုတော့ချီနောင်ခြင်းကကိုယ့်ရဲ့အသက်တာထဲမှာနေ့ရက်စဉ်တိုင်းမှာနေရာယူလာတယ်။အဲ့လိုမျိုးဖြစ်တဲ့အတွက်ဘုရားသခင်လှုပ်စေခြင်းတဲ့အရာတွေကိုကျမတို့ကရှင်းလင်းစွာမလုပ်နိုင်တော့ဘူး။ဘုရားသခင်ရှောက်စေခြင်းတဲ့လမ်းထဲမှာကျမတို့ယုံကြည်ခြင်းနဲ့မရှောက်နိုင်တော့ဘူး။ဘုရားသခင်ကမိတ်ဆွေအဲ့လိုမျိုးဖြစ်နေတယ်ဆိုရင်မိတ်ဆွေအသက်တော်ဒီနေ့မှာလွတ်မြောက်စေခြင်းနဲ့အာမင်ဟုတ်ပါတယ်ဘဝမှာကြုံရတဲ့အရာတွေကတော့ကိုကြုံကျင်တဲ့အရာတွေကိုပဲကြုံရတာမဟုတ်ပါအခုဆိုရင်အသက်အရွယ်ရလာတာနဲ့အမြအားလုံးလည်းတဖြည်းဖြည်းနားလေလာမှာပါအာမင်ကျမတို့ငငယ်တုန်းကတော့ကိုဖြစ်ချင်တာတွေအားလုံးကကိုဖြစ်ချင်တဲ့အချိန်မှာဖြစ်လာလိမ့်မယ်လို့အားလုံးကစိတ်ကူးယဉ်ခဲကြတယ်နော်အဲ့ဒီအတွက်လေကိုလည်းအတက်နိုင်ဆုံးစ조사ပြီးတော့ပုံသွင်းကြတယ်အဲ့အတွက်လည်းအသက်နိုင်ဆုံး조사ပြီးတော့လှုပ်ဆောင်ကြတယ်ဒါပေမဲ့တကယ်တဖြည်းဖြည်းနဲ့နော်ကျမတို့ဘဝကိုဖျက်တမ်းလာတဲ့အခါမှာသိရတဲ့အရာကတော့ကျမတို့ဖြစ်စီခြင်းတဲ့အရာတွေတိုင်းကသူကိုဖြစ်ချင်တဲ့အချိန်မှာဖြစ်လာတာမဟုတ်ဘဲနဲ့ကျမတို့မဖြစ်ချင်တာတွေကျမတို့မကြုံချင်တာတွေလည်းဘဝမှာကြုံရတယ်ဆိုတာတွေ့မြင်ရအဲ့လိုမျိုးကြုံရတဲ့အခါမှာကျမတို့ပြိုပိုပြီးတော့သဘောပေါက်လာတဲ့အရာကဖျားခင်ကပဲအရာခက်သိမ်းကိုထိန်းချုပ်နေတာဖြစ်တယ်အာမင်အဲ့တော့ကျမတို့ကဒီလိုမျိုးအချိန်တွေကြုံရတဲ့အခါမှာဖျားရဲ့နှုတ်ကပတ်တော်နဲ့ဖယားသခင်ရဲ့အကြံစီတော်ကိုသိပြီးတော့ဖြည့်ရှင်းဖို့ရန်အတွက်လိုအပ်တယ်မဟုတ်ဘူးဆိုရင်ခုနကကျမပြောသလိုပဲစိတ်တကြမှုတွေနဲ့ဖြတ်တန်းသွားရနိုင်တယ်ဒါဝိရဲ့တက်တာမှလည်း तू မထင်ထားဘူး तू ညှို့လင့်ထားတာကတစ်မျိုး तू ဖြစ်လာတာတစ်မျိုးဆိုတဲ့အခြေအနေမျိုးနဲ့ကြုံရပါတယ်ဒါဝိ तू ထင်ထားတာတော့ဂေါလျက်ကို तू တက်ပြီးရင် तू ကိုတော့ရှင်ဘရင်ကချီးမြှောက်တော့မှာပဲနော်ရှင်ဘရင်ကိုယ်တိုင်ကလည်းဂရိပေးထားတယ်သူရဲ့တမီးကိုပေးစားမယ်လို့ဂရိပေးထားတယ်အဲ့တော့သူတင်လာတော့ဟာရှင်ပြင်းနဲ့သူအမျိုးတော်ပြီးတော့သူရဲ့နိုင်ငံမှာသူဟာဂုံပြူချင်းမြောက်ချင်းခံရလိမ့်မယ်လို့သူထင်ထားတာဒါပေမဲ့တကယ်ဂေါလျက်ကိုသူတက်ပြီးလိုက်ပြီးရောသူ့ကိုရှောလူကမနာလို့ဖြစ်တယ်မုန်းတယ်သူအစ်စ်မြေပြင်ထဲမှာတော့မှသေစေဖို့ရန်အတွက်နော်ဖလစ်တီလူတွေနဲ့စစ်သွားတိုက်ခိုင်းတယ်နောက်ပြီးသူ့ကိုလန်နဲ့ထိုးပြီးတော့တတ်ဖို့တော့မှကြင်စီတယ်တောင်ကြည့်သူမျောလင့်ထားတာကတခုသူရလာတာကတခုဖြစ်နေတယ်ဆိုတာကိုတွေ့ရတယ်အဲ့လိုမျိုးအခြေအနေမှာဒါဝိတ်ဘယ်လိုဖြေရှင်းလဲယောသတ်တက်တာမှလည်းဒီလိုပဲသူထင်ထားတာတော့အဖေရဲ့အချစ်ဆုံးသားလေးဖြစ်တဲ့အတွက်အကိုတွေကလည်းသူ့ကိုသိချစ်ကြမှာလေပဲလို့သူထင်ထားတယ်ဒါပေမဲ့အကိုတွေကတော့သူသွားပြီးတော့တရက်ကြတော့သူထမင်းကြိုင်သွားပို့တယ်ပို့တဲ့အခါမှာဟောငါ့ရောငါအကိုတွေရဲ့သဘောကြမှာသူတို့အတွက်အကောင်းဆုံးအစားအစာတွေငါယူလာပေးတယ်သူဘက်ကစေတနာနဲ့လုတ်ပေးပေမဲ့အကိုတွေကသူ့ကိုဘာလုပ်လဲဆိုရင်ရောင်းစားပစ်တယ်။ဟိုရောင်းစားပစ်လို့သူအေဂုရုပြည်ကိုရောက်သွားတယ်။ပေါတိဖာအမတ်ရဲ့အိမ်မှာသူအလုပ်လုပ်တယ်။အဲ့ဒီခါမှာအမတ်ရဲ့မိန်းမကနေ့တိုင်းသူ့ကိုသွေးဆောင်တယ်။တရက်ကြတော့နော်သွေးဆောင်လွန်းတဲ့ခါမှာယောသက်ကတခါတည်းထွက်ပြေးတယ်။အဲ့လိုထွက်ပြေးတဲ့ဟာသူထင်တာတော့အော်ငါရဲ့သခင်ကတော့ငါ့ကိုချီးမြှောက်တော့မှာပဲ။နော်သူ့ရဲ့သခင်မကိုလုံးဝငါမထီဘူး။ငါသစ္စာရှိတဲ့သခင်အပေါ်မှာသူမျော်လင့်ထားပေမဲ့သူ့သခင်ကသူ့ကိုထောင်ချပလိုက်တယ်။ဝါဒါဟာတော်လေးကိုစိုးတဲ့အတွေ့အကြုံပဲသူ့ဘဝအတွက်ထောင်ထဲကျသွားပြီမဲ့သူ့ဟာတဲ့ဒီမှာပဲမပြီးသွားပါဘူးထောင်ထဲမှာလည်းပဲသူ့ကိုပြန်ပြီးတော့သူအကောင်းဆုံးလုပ်ပေးတယ်သူလူတွေကိုအစေခံတယ်အဲ့ဒီမှာအမတ်တယောက်ကသူဘာသာပြန်ပေးတယ်အိမ်မက်ရဲ့အနက်ကိုသူပြန်ပေးတဲ့အခါမှာဘုရားခင်ကအဲ့ဒီအမတ်ကိုသူပြန်ပေးတဲ့အနက်အတိုင်းပဲလွတ်မြောက်ခြင်းကိုပေးတယ်အဲ့ဒါသူပြောတယ်လွတ်မြောက်တဲ့အခါမှာကျွန်တော်ကိုမမေ့ပါနဲ့သူထင်ထားတာတော့သူတလောက်ကောင်းပေးတာသူတလောက်အကောင်းဆုံးအသက်ရှင်တာဖခင်ပေါ်မှာလည်းကောင်းတယ်လူတွေပေါ်မှာလည်းကောင်းတယ်ရည်ချင်းလည်းရှိတယ်စုကျေးဇူးလည်းရှိတယ်သစ္စာလည်းရှိတယ်ဒီလိုလူမျိုးကပဲကောင်းကြီးခံစားတင်တာမမေ့လောက်ပါဘူးလို့သူမျှော်လင့်ထားတာဒါပေမဲ့ဘာဖြစ်လဲသူ့ကိုအဲ့ဒီအမတ်ကမေ့သွားတယ်အဲ့တော့ကျမတို့ဘဝမှာ
nga kong kong lou da be nga kong kong pyan pi lo ya let de khan za tin ne lo tin me me ta kha ta le ma ma khan za ya de a chein ni shi de ma phit chin ne ya re chong ya de chein shi de ma lo chin ne ya re ya la de chein shi ye yo ta tu ko tu a lo myo chon bwa thong ja de bwa a me khan tha ya de bwa te bi lo a phe ga mat yu tha de bwa ဖြစ် လာ လိမ့် မယ် လို့ သူ့ ကို သူ ထင် ထား မှာ တော့ မ ဟုတ် ဘာ လို့ လဲ ဆို တူ ဟာ တိတ် ကောင်း တဲ့ အိမ် မဲ့ ယူ ပါ ယုံ နေ နဲ့ တိတ် ကောင်း တဲ့ အနာဂတ် ရှိ တယ် လို့ ဖခင် ကို တိုင် prophet ပြု ထား တဲ့ လူ ဖြစ် တယ် ကျမ တို့ သာ အကယ် လို့ အဲ့လို မျိုး နေရာ မှာ ရောက် မယ် ဆို ရင် ဘာ ဆက် လုပ် ကြ မလဲ အချို့ လူ တွေ အဲ့လို မျိုး နေရာ မှာ အခု ရောက် နေ တယ် ဆို ရင် ဘာ ဆက် လုပ် ကြ မလဲ ကျမ တို့ ဘဝ ကို စိတ် ပျက် ခြင်း နဲ့ ဖြတ် တန်း ကြ မလား ဝမ်း နေ ခြင်း တွေ ရှုပ် ထွေး ခြင်း တွေ Say my pa jinny. Boa at the bishuni, you may shirore. So you love lean it, set to a jamala. Dama maho. Paya the king, no go badoria, kneel and nine tomorrow set to a jamala. Diluria, below mute through it, erilumu, jom yare a chini digu. Yin sang gaily. Below mute through don't be uncadily. Tomorrow thing you will look at it. Ame? Tomorrow chichika, dawe at the damayo. Yota ye at the damayo. Paya the king, Pinsen, Paya the king, chans are in my ye tare. Paya a thump you get it, so re lure at the damayo. Throw a sore a chin irigu. Throw machum ten bulo ten be met. Throw jom yare a kama. A gong zome pianly. A tashin is heves watch maru tria. A gong zom celebido three bwagu. A tashin. Sibia chinning at the rogo, waswa talking to room a pew cable. When a chinning at the rogo near dima, tea kai sabo yandole a quim a big game the Yota Jumpy yamsa carry, Jumpy de niyama, a gowns on celebido, low sound is ebe. Daniela, dined above you go jumpy pansy dodge and carry, and it dined above you male, a gowns on celebido a tashin is ebe. Dawe, surely a mountain canyare. Dabbe may say the jabby jung lady kuma tobiro, woman able. Lucia, she did a logo to salon is ebe. Payad get to go tore my pig hine a chain marama. To see go pay up pull like it a tweet in a dure. Oh, tetanam yare dure, a mo yaw de lure. Any lure go subiro a gongs on chishun is ebe. But while that thing, oh, Matayare yare chung hine a kama. Payad king at thing with them a chung them bulo tenare yari. Pay chung ne a kama. A gongs on celebido at the shimu yuicheva. Sapien poyan to a queen yam a babane. Go loyame a logo subbio a gongs on loniva. Daha payad gay luri at them vini rapsede. Da wait the yajaro. To but the shiban and myuin bido yala de glia. Nima gompied. A jay name a gompied. Deedra to balo lace, paya ye shimama. Mo javi to suit down. Payad king gave me bachano ye kaleo, no, at the shinkwin beba to appear daily wincha down man. Paya shimama to mo javi or suit down it. Dame, tigalia, so noir. To suit down nearly a nebillion. Kale so noir. Any kama dawiga. Sapia chinny. When a jinny, Doda twitchinny, Payago a bit in jinny, Sabir to Buama niam, mabe, to Balo lace or all. A gowns on Bianle Biro, a tashin. To ye chore, Biro, not to miss Same, so Biro Biore, wah, as I rung a row, Kalimate Genorama, Sam Savane to a Sasham Sudan leader, Kalilete Biro, the correct Genongalo mute, no shimbe and the Okedo, to Pilene. Piensene, Pianle Biro, Satode, a gowns on Pianle Biro, neat hine. He sipias ya chinni, Jong Yalo, Melogene chinni, Jong Yalo, Chitlo, Sunny, like whom a hobu, a gowns on celebiro, at the shimu pite. Bajowly, bajowly, so raw, tomorrow the, Nyolinjin shire du repite. Nyolinzia machine du regaro, but wago yezo myobi at the shinja. Dame tomorrow rega. Hode, go machum genea jongare, so show mo the kuchong yare. Mapitchene a yapsilla, bime. Tomorrow, mnolin the medore duri mahopu. Yeshu at the shinny de the way. Tomorrow, mnolin jen shinny de.
Hallelujah. Tomorrow at the Darema, Payak and Nodi Jane Bianle Biro Aumimore Yula Nine Dede, Lu Yung Jilo Yani Dede. Ame, Payak, tomorrow Matenda and Nilan in a Top Hamore, Lum La Pena in Dede, Lu Yung Jilo Yani Dede. Erte ha Yung Jidu de Opsheta Man is so ye. Te ha Payak King Boma Se Chare, Payak Kinga, a co a chene, a sonny beme, and Nagama Gone Chere, Nago Pinson Bedar is a Se Chare so ye. D. Chene Rema. Sapien mogo, nea you quim a bibane. Do that touching it, matom piamane, and nagam a gong yari larome, and nagam a payaki not a gong zong yari pinsen bait hadi daha so mohopu. Ame, element tomorrow hat, don't be a muya and drop payaki and lucia. Pazam is a tomorrow ye, name what young gi do. Young gi do so grewa, young gi jenna, and nagago miam. A cool chain ego chibi canzabi toya mamma ho. A nagago mien bido, a cookery and a chotin pinsen be, a gong zong pinsen be, a gong zong attachin be, toabo pite. How they go pitching our comely banshee. Lolos a pianidaro, a load the ma. A load the ma, a malaga at the wape yare, laga gongong mayabu, the tedi and nene yari canare. Elmo chini matin blumio tashimle. You jello yar in a coo. The coo are a sapia be a dashime. The coo garo a gongzo nga lobido dashime. Holding a coochima. A load the mapipi me. A load the mapi de puare manga gongzo lo same. Go load the knees and long any gongzo lo same. Manesso so tame. Manesso lotion go ye. Payat can a change you may a yago. Mapia maquet go piane a change you may. Be a look go so tame. A gongzo a load him at sea came. A look. Be it a kamalebe, no, a look on it, dian lare, a kamale, dilo, pitalo, no, say the jaribons and a tamishimu, a look him at thin, you get a yari go teach him matame, no, a look him up, piad can do good thin, be it a yari go teach her kind you may, dilo so yen thin ha, lame, and nagama, piad can think of Jesus, chimialo yara, pite. Mohopene, a good chain, go say the jabby, say piabi, need to have a piad can baloni, la limitibu, piad can up on my metea pulo. Time beyond me, so tomorrow I young Jim Machine Jim Machine. Tomorrow my young Jim Machine, how Piatani Jim Pitta. And tomorrow a chain idiot, Jomiare come, a chain idiot. Tincholo mayaba, a chain idiot, tomorrow pitch and low a pillara, my hoba. Coronavirus cool of pitta. But near got pissage and low pillara, my hoba. A chudo yari tomorrow Jomia and Amelina. A chudo yari tomorrow Jomiare a kama. Go ye at the town, a hochima homa, a chuale which way down will bure. Tomorrow, a yakate alumum yo. The Kalima, then mamaba liene, Jon Yare chain is she. I may Piat can eat him at them thin beige and a yashie. Piat can do Jon Haina, a jammer, Jon Haina, mahopu. Then alum you Jon Yare a chama. Go go a pitten, Lurio a pitten, Piao a pitten, me toabo maho. A chain eat him, my billy. A gong zong salad at the shimu pit. A cool virus de pit day. Luri long any cake jarry. Hold day. A chori lazari show canyare. A chori nyolinja got the dolly or neighbor larry. Dame abijane. Yungji do pit day at a gong zong at the shin ya. A gong zo lo sound here. A gong zo binson here. Salad at the shin ya. Then a look up, Nedwa di Pisse, Laza Neneve Pedi Pisse, a gongzong saloba. Logo Dware come a same about a babons and a matuabane. A gongzo, insom mune, tuaba. Laga show di Pisse, a loboma, a gongzong salobiba. Choluria, a good tea now, Laga shoras, Rangale, look in a show like me. A lo mio malobane. No, the tea and now Laza sure is wrong, Ale. The table must see another in my barrow. They may look regional. Madame Mulo Bane. A gongzo saloba. Ta Janzaria Ludi looks on a bums and pite. A gongzo salo chinga. Payard can thin Yungji Jin with music. Thin a Yungji Jin she up pite sweet. Payard can thin it too. And thin Yungji dinne and ye. Thin bomb up, she say lame. Hallelujah. Amen. Then Yongji Tare Dai. Gongji Kanzare Boa. Then Yongji Tare Ta. Gomini Banshin. A look at him. Payakin bait they do. Jimare Murogo. Payakin to a low sound they do.
ဖြစ်လာလိမ့်မယ်အာမင်ဒုတိယအနေနဲ့ကျမတို့ဘဝသက်တာထဲမှာကျမတို့နော်မကြုံချင်တဲ့အရာတွေကြုံရတယ်နောက်တစ်ဆိုးတဲ့အရာတစ်ခုကဘာလဲဆိုတော့သူများနဲ့မတူဘဲနဲ့ကြုံရတာလူချို့တွေကအဲ့ဒါကိုတော်တော်ခံစားရတယ်အခုခစ်ကြီးကလည်းကြည့်မယ်ဆိုရင်တော်တော်လေးကိုအပြိုင်အဆိုင်အရင်များတဲ့ခစ်ကြီးဖြစ်တယ်အရင်တော့တယောက်နဲ့တယောက်ပြိုင်ဆိုင်မှုဆိုတာအဲ့လောက်မကြီးမအောင်အခုကတော့ပြိုင်ဆိုင်မှုတွေအရင်ကြီးမလာ Facebook ပေါ်မှာလည်းပြိုင်လာကြတယ်ဘသူက like ပို့ပေးတာများလဲဟုတ်လားတယောက်နဲ့တယောက်ကလည်းဘသူကပို့ပြီးဝစ်စားနိုင်လဲဘသူကပို့ပြီး creative ဖြစ်လဲဘသူကပို့ပြီးတော်လဲဘသူကပို့ပြီးထက်မြက်လဲစသဖြင့် comparison ဆိုတဲ့တယောက်နဲ့တယောက်နှိုင်းယှဉ်မှုတွေကအရင်ကြီးမားလာတယ်ဒီခစ်ကြီးကအဲ့တော့ကျမတို့တွေကချို့လူတွေကကိုယ့်ထက်ပို့ပြီးကောင်းကြီးခံစားသွားရရင်ကိုကဒီရောက်ရဖို့အတွက်စုတောင်းထားတာဒါပေမဲ့အခြားလူကရသွားတယ်ထဲထဲမှာ fail ဖြစ်တယ်လို့မခံစားရမတရားဘူးလို့ခံစားရတယ်။အာဖခင်ကငါ့အပေါ်မှာမတရားဘူး။အဲ့လိုမျိုးအခြေအနေတွေကြုံလာခဲ့ရင်ဘလို့တုံ့ပြန်မလဲ။တရက်မဟုတ်တရက်ကတော့ကြုံရမှာပဲ။ဘာဖြစ်လို့လဲ။ကျမတို့တွေဟာလူတွေဖြစ်တဲ့အတွက်ကြောင့်မလို့လူရဲ့ဇာတိကတစ်ခါတရံမှာနေရယူတယ်။သူကဘာဖြစ်လို့ငါထက်ပို့ပြီးတော့ဖခင်တုံ့မလာလဲ။သူကဘာဖြစ်လို့ငါထက်ပို့ပြီးတော့ကောင်းကြီးရတာလဲ။ကျမတို့ဒီလိုမျိုးအခြေအနေတွေကြုံလာရရင်ဘလို့တုံ့ပြန်မလဲကြုံလာရတဲ့အခြေအနေကိုကျမတို့ထိန်းချုပ်လို့မရနိုင်ကြုံချင်လုံးလုံးကြုံရတာတော့မဟုတ်ဘူးဒါပေမဲ့ဘဝမှာဒါတွေကဖြစ်လာတာမြင်လာရတယ်အဲ့လိုလူတွေပေါ်လာခဲ့တယ်ကိုရှိမှာဆိုရင်ဘလို့တုံ့ပြန်မလဲနှုတ်ကပတ်တော်နဲ့အညီတုံ့ပြန်ဖို့ရန်အတွက်လိုအပ်တယ်အာမင်ဘလို့တုံ့ပြန်မလဲကျမတို့ကျမ်းစာထဲမှာကြည့်ကြည့်ရဲ့ခါမှာအဲ့လိုမျိုး comparison လုပ်တဲ့လူရှိပါတယ်။သူဘာလို့လဲဆိုပေဒရု။ပေဒရုကတရက်ကြတော့ယေရှုကတော့သူထမြောက်ပြီးသူ့ရဲ့တပည့်တွေနဲ့လာတွေ့တယ်။တွေ့တဲ့အခါပေဒရုမေးတယ်။ပေဒရုမင်းငါ့ကိုချစ်လား။ယေရှုကသူချစ်တယ်လို့ပြန်ဖြေ၃ချိန်သူ့ယေရှုကမေးတယ်။ယေရှုကသူပြန်ပြောတယ်ကိုရောကိုကျွန်ုပ်ချစ်တာကိုရောသိပါတယ်။အဲ့ဒီခါမှာယေရှုကဘာပြောလဲဆိုငါရဲ့တိုးတွေကိုကျွေးမွေးပါသုံးခါစလုံးမှာလေပေတရုကယေရှုချစ်တယ်လို့ပြောတယ်။ယေရှုကိုသင်ချစ်တယ်ဆိုရင်ယေရှုရဲ့အစေကိုခံရမယ်။ယေရှုချစ်တဲ့တိုးတွေယေရှုချစ်တဲ့လူတွေရဲ့အစေကိုခံရမယ်။ဟာလေလုယ။ဒီကျမတို့ဖခင်ချစ်တယ်ချစ်တယ်ပဲပြောပြောပြီးတော့ဖခင်ခိုင်းနေရအောင်မလုပ်လို့တော့မရဘူး။အာမင်။အဲ့လိုပြောပြီးတော့ယေရှုကပေတရုကိုဘာထက်ပြောလဲဆိုတော့နော်ကျမတို့ယောဟန်အခန်းကြီး27အငယ်18မှာငါအမှန်ဆိုဒီကတင်းဒီပြိုသောအသက်ရှိစဉ်ကိုပတ်စည်း၍အလိုရှိရာအရရက်တို့သွာလာတတ်၏တင်းဒီအိုသောအခါလက်နှစ်ဖက်ကိုဆန့်ပြီးလင်သူတစ်ပါးသည်တင့်ကိုပတ်စည်း၍တင်းအလိုမရှိရာအရရက်တို့ယူသွားလိမ့်မည်ဟုမိန့်တော်မူ၏ဝါယေရှုကဘာပြောလဲဆိုပေဒရုမင်းငါ့ကိုချစ်တယ်ဆိုရင်မင်းမကြခင်မှာကြုံရမယ့်အရာရှိရဲ့အဲ့ဒါဘာလဲဆိုပေဒရုရဲ့နောက်ဆုံးတော့ခရီးစဉ်ပေဒရုဘယ်လိုမျိုးသိမလဲဆိုတဲ့အရာကိုယေရှုကပြောတာဝါဒါတော့နော်ခံယူရတော်တော်ခတ်တဲ့ကိစ္စဖြစ်တယ်ပေဒရုယေရှုကပြောတယ်မင်းတေလို့ရှိရင်မင်းရဲ့လက်ကိုလူတွေကပတ်စည်းလိုက်မယ်လက်နှစ်ဖက်ကိုဆန့်ပြီးရင်တင့်ကိုပတ်စည်းပြီးတော့အလိုမရှိတဲ့အရက်မှာခေါ်သွားလိုက်မယ်ဒါတော့ကြည့်ချင်းအဖြစ်ပေဒရုရဲ့အဆုံးသက်ခီးစဉ်ကတိတ်တော့မလှပဘူးဆိုတော့ကျမတို့တွေ့ရတယ်တကယ်ပဲလဲပေဒရုကနောက်ဆုံးမှကားလိုက်မှာနော်တင်းသက်ချင်းခံရတယ်လို့ကျမတို့မာတူရအနေနဲ့ဖျားခင်တော့သူ့ရဲ့အသက်ကိုပေးခဲ့ရဆိုတော့ကျမတို့သိရတယ်။ဒါပေမဲ့ဒီမှာကြည့်ကြည့်ရခါဒီအကြောင်းကိုယေရှုကကြိုပြီးတော့ပေတရုကိုပြောတယ်။ကျမတို့ထင်တာကတော့ဖျားအတွက်လုံလို့ရှိရင်အားလုံးလှပမယ်။ခရီးစဉ်ကပန်ခင်းလန်းလို့ပဲဂုံပြုတ်မှုချင်းမြောက်မှုတွေနဲ့ပြည့်နေမယ်လို့အားလုံးကထင်ထားတာမင်း။ဒါပေမဲ့ပေတရုပေးရမယ့်အဖို့ခါတိတ်ကြီးတယ်။ဘယ်သူနားလည်နိုင်လဲဒီအရာ။နားမလည်နိုင်ဘူး။ယေရှုဒီမှာရေးထားတာလေတိတ်ကောင်းတယ်နော်တင်ငယ်တဲ့အချိန်မှာတော့တဲ့ငယ်တဲ့အချိန်မှာတော့တင်သွားခြင်းနဲ့နေရာကိုတင်သွားလိမ့်မယ်ကိုပတ်စည်း၍အလိုရှိရအရရတို့သွားလာတဲ့အဲဝိညာဉ်ရမှာလေကျမတို့ကငယ်ရွယ်တဲ့အချိန်မှာဝိညာဉ်ရငယ်ရွယ်ရကိုလှုပ်ခြင်းနဲ့အရာကိုကိုလှုပ်လို့ရတယ်ဒါပေမဲ့ကျမတို့ဝိညာဉ်ရမှာရင့်ကျက်လာတာနဲ့အမျှကိုဖြစ်ချင်တာကိုလှုပ်ချင်တာဆိုတဲ့အရာကိုဦးစားမပေးတော့ဖရာသခင်ကိုရောရဲ့အလိုတော်သာရင်ကျွန်ုပ်ရဲ့ဘဝမှာ
Psilla Ziba. Ame, a payat ganchamaro, winning at Tunga Bawani, bro, winning him a jinchet and pawagu, toazi chin. Jamara payat came to a curriculum of chichin of Aluma Pilla diale, Kuro, Geno, Dalu, Genabarino, Mapi dale, Pablo, Matane, Echalu, Pila Yarale. Payat came Jamara complained at Teteno. Payat kinga, Jamaro go. Elumitunga Bawagani bro, jinchet and loop, shit. Hallelujah, Pilla zichin. အဲ့လိုပြောတဲ့အခါမှာပေတရုโอเคဒါပေမဲ့သူဘာပြောလဲဆိုလို့ရှင်လေအငဲစကူမှာထိုးသုံးမိန်တော်မူသောအဘဲသို့သောတေခြင်းအပြင်ပေတရုဒီဖျားခင်ဘုန်းတော်ကိုထင်ရှားစေမိအရေးကိုပေးတော်မူ၏ထိုးသုံးမိန်တော်မူပြီးမှငါနောက်သို့လိုက်လို့ပေတရုအမိန်တော်မူပြန်၏အဲ့တော့ဒီပဲပါလဲဆိုပေတရုဟာဒါဒီလိုမျိုးအသေးခံခြင်းအပြင်ဖျားရဲ့ဘုန်းတော်ကိုထင်ရှားစေရလိမ့်မယ်လို့ဖျားကပြောနေတာအဲ့တော့တကယ်တော့ပေတရုက
yame yapchete. The Kalija in Jamaro Melo Jene Yari Jamaro Majom Jene Ayari Shire Rame Eri Yaga Payaya Bono Tinsha Boyan at Chinne may so yin below lomle. Ame Eri Yari go Jom Yara Payaya Bono at Chinne so ye. Jamaro Lakayama be Mohobula. And Pedro Lakamare. And Pedro Babiolese. Ange Nasema. Yeshu chidom we attack nyaza sato aka yeno go mi we liang le takingo koro go anano du ga abe du ni hu me do de pero di nau to do light di go pedro di lai we myin le takin idu nai abe do phit ba lai mi ni hu me shao do wa pedro johan go sai win sa de koro chano ja do dilo myo te ya me so ye Tu jaro blue lonely. Tu oblo me jo yamale. A jumara de cardily giantly. Pia gugu. Beda, ma beda, jump jetana, shida, ma ho. Same a gumpita, one in a ma ho. Pia tu meow beda jump. Pia tu meow a queen, a go yatin, a look hands are a queen, a beda jump. Say be a one in a durile she. Pia can deny my miss you, lumiao seachin. Dima Pedro. To be a poka to la cane, la can be yeshu now to light one. Land shall be light one nay in it. Now dear what to me in it. Yeshu now light it. Now dear Johan. Johan are all only did it. Yeshu yet nama, yet and on ne piro. Yeshu go where do. Yeshu is in with my liane do. Yeshu go to go do. No, yeshu a chess on the bear or lo, pure do. Yeshu a chess on the bear or Johan alone tijaba. Ariago, Bema Popiat Halles, or Shinyo and Crimum, my Popiat Hapit. The knee up here, Yeshu a chis on the bed, or ye a chaluri ye a mo, Johan to go to be an yeet harapit. To go to Yeshu a yanchet the hello to a canzara. A chaluri, Yeshu chin and chimma, and I met to alum you me yeet how. To go to a yanze char, hallelujah. Oh, Ari Johan. Pedro and Johan Jama, Blue Pitana, she lay a jamma tea. The Kali Jai, no, see, they are away Alma, Naya or to do Sakate Kama, Elo Luria, they be Mateta Jap. Throwing out Gale, they were young Pian Samur and Ning and Shime, Lujama Timare. But also the Kale, Yohan, Miking, not a Kari Labiro, Koronangano, Dire Kama, Jamae Tarnia Huno, Layan, La Weber, Matavi, Bureka, the very say Zoja, a say Zora, him a Pedro Le Balaud, no, Pedroga, Mere, Korup two El Babjimale. Say Winsare. Kowe kongji yara me yara kisa mishi tu miya yo bapche male. Tu jaro baby ro, chano jaro ma babu. Chano jaro poka baya bi tu jaro ma baya bu sore. Jamaro ma, shim bian hun re, shi. Lure go, kantai de, ma kantai pu sore. Te ya si yin chene se de. Jamaro ma shi. Ela ga jamaro go doka bide. Jamaro go melumiao sebu. Ni dai ma pyo shwin mu ne twa la bo yan twa ata si phit ni se tat de. Pedro alu phit. Alu myo pyo de kha ma Yeshu a ba byan pyo le so. Yeshu a no Pedro ma chho. Pedro ye min pe ya me apho kha ro min twa ba be. Alu myo Yeshu byan ma pyo. Yeshu byan pyo de saka thit kaung ne. Ha. Ange Nasan ma Yeshu ga nga jwa la di kala tai aung tho tu ko ne se chin ga nga alo shin le tin di abe do sain da ni tin mu ga nga naw do lai lo hu mai no mu yi ka ba bo ma saka pyo da a pye song a Yeshu be phit da Yeshu cho pi lo kwe wai pi lo Pedro ko ma nit tai mu Pedro pyo da a ke lo nga pyan jwa la de ne ya thi tai aung
ตู้งาอัตตะရှင်เซมเลยส่วนยังไม่ได้ภาษาอังกฤษเลยว้าดีสกะลงอ่ะรถติดกูจมารุแม่ตายะไม่สกะลงไม่ผิดเลยพยาธิคินดิตู่ไจตาโกตู่ลุบป่ายขึ้นชื่อเลยเยชูดิโลเปียวโลยอห์นกะไม่ตีတော့มาบ่หุบป่าวยอห์นน้องซงตีตั้วเลยส่วนอารมณ์เลยตีบาเลยโอเคแต่ใบแม้เยชูเปียวจินน่ะกางาไจตางาลุบป่ายขึ้นชื่อเลยไม่หุบพูล่ะ တခါတလေမှာကျမတို့ကမေ့နေတယ်သူ့ကိုကြတော့ကောင်းကြီးပေးပြီးကျွန်တော်ကိုကြတော့ဘာလို့မဖြစ်စေရလဲဆိုတော့ ตอนนี้ปัตตะပြီးတော့လေယေရှုကဟောဂျန်စာထဲမှာဖော်ပြထားတဲ့အရာရှိရယ်ရှင်မသဲအခန်းကြီး20ငွေ73နဲ့15မှာတကယ်မှာစပြစ်ချံပိုင်ရှင်ကဈေးထဲမှာသွားပြီးတော့အလုတ်တမ5တယ်5တယ်ခါမှာအားလုံးဒေနာရီတပြားပေးမယ်ဆိုပြီးတော့ပြောပြီးတော့ခေါ်လာအမနဲ့မှာသွားခေါ်တယ်အလုတ်တမရှိရယ်နေ့လယ်မှာခေါ်တယ်အလုတ်တမရှိရယ်ညနေမှာမှာသွားခေါ်တယ်အလုတ်တမရှိရယ် အဲ့လေအလုတ်ပြီးချိန်ရောက်တဲ့အခါမှာမနေ့တည်းကနေခေါ်လာတဲ့အလုတ်တမားကိုတော့ဒေနာရီတပြားပေးတယ်ဒုတိယတော့နော်နေ့လေလောက်မှသွားခေါ်ရင်ဒူတွေကိုဩပထမအတော့ကထင်ထားတာငါတို့ကိုတော့ရှော့ပေးလောက်မိထင်တယ်လို့ထင်ထားတာအဲ့မဲ့အလုတ်ရှင်ကဒေနာရီတပြားပဲပေးတယ်တို့ရောအဲ့ဒီအဲ့နှစ်ဖွဲ့ကဩဟုတ်ပါပြီငါတို့လည်းသူနဲ့အချိန်တိတ်မကွာဘူးဆိုတော့အဆင်ပြေတယ်ညနေစောင်းကနီးမှသွားခေါ်တဲ့အ
ไอ้ขามามันน่ะตรงกระเนี่ยนี่อลุลุเตะหลูเนี่ยนี่แหละอลุลุเตะหลูเนี่ยไส้ซိုးเลยเจนเราจะมันน่ะซိုးอีเนี่ยนี่ลาพี่แล้วอลุลุยาได้ดาวมาดินาริตะบยายาအခုညနေစောင်းကနေမှလာပြီးအလုပ်လုပ်တဲ့လူတွေကိုကြတော့ကိုရောဒင်နာရီတပြားတန်းတူဘာကြောင့်ပေးရတာလဲကျွန်တော်တို့ကအဖိုးခပုံများတယ်ကျွန်တော်တို့ကပုံပြီးတော့လုပ်ရတယ်အများကြီးလေးပဲသခင်တို့ကအလုပ်ဖြစ်တယ်ဘာကြောင့်မို့လို့ဒင်နာရီတပြားပဲပေးရစိတ်ဆိုးအဲ့ဒီခါမှာစပစ်ချမ်ပိုင်ရှန်ဘာပြောလဲအငယ်73 74 95မှာမသေး20 73 74 95အဲ့ရှင်ကလည်းအဆွေသင်လိုက်မတရားသောအမှုကိုငါမပြုတ်dinary တပြားကိုအမှတ်ပြု၍တင်သည်ငါနဲ့ဝန်ခံသည်မဟုတ်လောသင်၏ဥစ္စာကိုယူ၍သွားလောနောက်တဝင်သောသူတို့အားသင်နှင့်အညီအမျှပေးခြင်းကငါအလိုရှိ၏ငါသည်ကိုဥစ္စာကိုပြုလိုသမျှမပြုရသလောငါသဘောကောင်းသောကြောင့်သင်သည်မျက်မှောင်ချိုးရသလောဟုဆို၏ဟွာဒီစကားကိုပဲယေရှုကပေတရုကိုပြောနေတာဖြစ်တယ်ငါသဘောကောင်းတဲ့အတွက်ကြောင့်မျက်မှောင်ချိုးရလားငါလုတ်ချင်တဲ့အရာကိုငါမှလုတ်ပိုင်ခွင့်မရှိဘူးလားငါကြိုက်တယ်လို့ငါရွေးချယ်ပိုင်ခွင့်ရှိတယ်မဟုတ်ဘူးလား Come on ကျွန်တော်တို့ထိန်းချုပ်ချင်တဲ့စိတ်တွေကိုဒီနေ့လက်လွတ်ဖို့ရန်အတွက်ဆုံးဖြတ်ရဟိုလူကိုတရားစီရင်ပေးခြင်းနာဈေးဖြတ်ပေးခြင်းနာဖခင်သခင်ကိုစားကျွန်တော်ကတရားသူကြီးမလုပ်ပါနဲ့ဖခင်သခင်သူဘာလုပ်နေလဲဆိုတော့သူကောင်းကောင်းသိတယ်ဖခင်သခင်သဘောကောင်းတဲ့အရာကိုကျွန်တော်ကမျက်မှောင်ကြိုးပြီးမနာလို့မဖြစ်ပါနဲ့ဘုရားသခင်ဟာသူတို့အတွက်အကောင်းဆုံးစဉ်းစားတယ်လို့သင်တို့လည်းအကောင်းဆုံးစဉ်းစားထားတဲ့ဘုရားသခင်ဖြစ်တယ်ကြည့်ပါမနှက်ကလုတ်တဲ့လူကိုဘုရားသခင်ရှုံးမပေးပါဘူးဘုရားသခင်အဲ့ဒီသူကိုနည်းနည်းလေးပဲပေးတာမဟုတ်ပါဘူးအားလုံးပေါ်မှာကောင်းမြတ်တဲ့ဖခင်အားလုံးအပေါ်မှာကောင်းမြတ်တဲ့သခင်ဖြစ်ပါတယ်ကျွန်တော်တို့ဘုရားသခင်ကအခုကောင်းကြီးပေးနေတဲ့မျက်စိရှိမှကောင်းကြီးပေးနေတဲ့သူတွေအပေါ်မှာလည်းကောင်းမြတ်တဲ့သူဖြစ်တယ်လို့သင်အပေါ်မှာလည်းကောင်းမြတ်တဲ့ဘုရားသခင်ဖြစ်တယ်။ကျွန်တော်တို့ကလူတွေကိုလေအဲ့ဒီအခွင့်အရေးသူကပို့ရတော့ဘုရားသူ့ကိုပို့ချစ်သွားတာပေါ့အဲ့လိုမျိုးထင်နေတာတကယ်တော့မဟုတ်ပါဘူး။ကျွန်တော်တို့တွေရဲ့တန်ဖိုးကျွန်တော်တို့တွေရဲ့ခံရတဲ့အရာကိုမြင်ရတဲ့အရာနဲ့ပဲဆုံးဖြတ်လို့မရပါဘူး။ကစဉ်းစားကြည့်ပါယေရှုမှာယေရှုရဲ့အနီးကပ်လိုက်ခွင့်ရတဲ့တပည့်တော်3ယောက်ရှိတယ်ပေတရု၊ယာကုပ်၊ယောဟန်၃ယောက်ရှိတယ်။ဒါဆိုကျန်တဲ့တပည့်တော်၉ယောက်ယေရှုနောက်ကိုလိုက်တဲ့တပည့်တော်၁၂ယောက်ရှိတယ်လို့ပြောတာ哦ဟုတ်လား။အဲ့တော့၁၂ယောက်ထဲမှာ၃ယောက်ကယေရှုရဲ့အနီးနားမှာနေရတယ်ဆိုတော့ကျန်တဲ့၉ယောက်ကယေရှုမချစ်လို့လား။မ
ဟုတ်ပါဘူးယေရှုမချစ်လို့မဟုတ်ဘူးယေရှုအားလုံးကိုချစ်တယ်အာမင်ဒါပေမဲ့ဒီ၃ယောက်ကတော့ယေရှုရဲ့အနီးကလက်ခွင့်ရတယ်ယာဣရုရဲ့သမီးသေတဲ့အခါပြန်ပြီးရှင်ပြန်ထားမြောက်စေတော့ဒီ၃ယောက်ကအနီးကနေခွင့်ရတယ်ယေရှုနားမှာမြင်ရတယ်ဟာလူတွေကိုထားမြောက်စေတာမျက်စိနဲ့ကိုကိုယ်တိုင်ကိုကြမြင်ရတာကျွန်မထင်ပါတယ်အဲ့ဒီ၃ယောက်ကပြန်ပြီးတော့ တွေ့တငယ်ချင်းနေเนาะကြံခဲ့တဲ့၉ယောက်နဲ့ပြန်တွေ့တဲ့အခါဟာမင်းတို့ကောင်းနေနော်အာယန်ကြီးမာတဲ့အခွင့်အရေးကိုမင်းတို့လက်လွတ်သွားတယ်ငါတို့ကနော်ယေရှုလူတွေထမြောက်တော့မျက်စိနဲ့မြင်ရတာမင်းတို့ငါတနာတယ်ကွာရှိစေချင်တာအနာမှာကျမတို့ဆိုလို့ပြန်ပြောမှာလားသူတို့၃ယောက်လည်းပြောရင်ပြောလောက်တယ်ဒါမဲ့အဲ့ဒီ၃ယောက်ကယေရှုရဲ့မျက်စိထဲမှာတမိုးနေတဲ့သူတွေမဟုတ်ပါတရားကြလို့ရှင့်ကောင်းင
ပေးထားပြီးသားဖြစ်တယ်။မိတ်ဆွေသိလား။ဘုရားသခင်ကကျမတို့မြင်တယ်လို့မျိုးမြင်တဲ့ဘုရားမဟုတ်။ကျမတို့ဆုံးဖြတ်တယ်လို့ဆုံးဖြတ်တဲ့ဘုရားမဟုတ်။ကျမတို့ဟာကိုကျမတို့ကသာကိုရဲ့အဆင့်တန်းခွဲခြားမှုတွေကိုရဲ့ပိုင်းခြားခြင်းနဲ့ပုံစံနဲ့ပိုင်းခြားနေကြတာ။ဘုရားကပြောတယ်ငါဘယ်တော့ငါအဲ့ဒီလိုပုံစံနဲ့ပိုင်းချဖူးလို့လဲငါဘယ်တော့ငါအဲ့လိုမျိုးပုံစံနဲ့ပိုင်းချမယ်လို့ရောဘသူကပြောလဲကျမတို့ကခါလီကျန် conference ပြီးတော့တက်တယ်မလားနိုင်ငံခြားမှာအဲအဲ့ဒီခါဆိုပြောတက်တယ်ဟာနင်တို့ငါတို့အရန်ပါစေချင်တာငါတို့ဒီလိုအခွင့်အရေးတွေရတာဘာဖြစ်လဲကိုယ့်ကိုယ်ကိုနည်းနည်းဘဝင်မြင့်တယ်ကိုကအရန်ပဲတိဘူးတွေ့ဘူးတယ်ဆိုတော့ဟုတ်လားတကယ်တော့ဖျားသခင်ကအဲ့ဒီ conference မတက်ဖဲနဲ့ကြံခဲ့ပေမဲ့လေဖះရနဲ့တကယ်အချိန်ယူတဲ့လူတွေကိုလေဖះခင်အတွေ့ခံပါတယ်အဲ့လိုပြောလို့ conference ရအရေးမကြီးဘူးလို့ကျွန်မမပြောပါဘူးကျွန်မတို့ current conference ကို host လုပ်တယ်ဒါပေမဲ့ပြောခြင်းတဲ့အရာကလူတွေကိုကိုယ်သတ်မှတ်ခြင်းတဲ့ပုံစံနဲ့လိုက်ပြီးတော့မသတ်မှတ်ပါနဲ့ဖះသခင်ကဒါလေအရာခတ်သိမ်းကိုစီရင်နေသူဖြစ်တယ် hallelujah အာမင်ပေတရုယာကုပ်ယောဟန်လိုမျိုးမဟုတ်တဲ့တမန်တော်တယောက်အနောက်ပိုင်းမှာပေါ်လာတယ်ဘာလို့လဲပေါ်လို့ပေါ်လို့ယေရှုနောက်ကိုသူတို့သုံးယောက်လိုအနီးကလိုက်ခွင်မရခဲ့ပါဘူး။ဒါဆိုပေါ်လို့ကတန်ဖိုးနေသွားလားမဟုတ်ပါဘူး။ပေါ်လို့ကဖျားသခင်ရဲ့နှလုံးသားနဲ့ညီညွတ်တဲ့သူတယောက်ပဲသူလေ။ဖျားရင်သူ့ကိုစုကျေးဇူးတွေပေးတယ်။ဖျားရင်သူ့ကိုအသုံးပြုတယ်။ဖျားရင်ကျွန်တော်သုံးပါလို့သူပြောတဲ့အတွက်ဖျားရင်သူ့အကြီးကျယ်အသုံးပြုတာပဲ။အဲ့တော့ကျမတို့ကကိုယ်တတ်မှတ်ခြင်းတဲ့ပုံစံနဲ့ကိုတတ်မှတ်ဖို့မဟုတ်ဖယားသခင်ကြိုက်တဲ့အရာဖယားသခင်လုတ်ပါစေတိဖို့ကပါလေငါအပေါ်မှာလေဖယားသခင်သိကောင်းနေဖယားသခင်အပေါ်မှာအဲ့ဒီစိတ်ချမှုရှိဖို့လိုတယ်ပေါ်လူကိုယ်တိုင်လည်းပြောတယ်သူ့ကိုသူတရက်မှာနော် तू ဟာဖယားသခင်ပေးတဲ့ထူးဆန်းတဲ့ယူပါရုံကို तू မြင်ရတယ်ဗျာဒိတ်တော်တတိယကောင်းကင်နဲ့ဆိုင်တဲ့ဗျာဒိတ်တော်ကို तू မြင်ရတယ်အဲ့ဗျာဒိတ်တော်ရရတယ်ဆိုတော့တော်ယုံတယုံလူတွေမရ။ तू ကရ။အဲ့ဒီခါမှာအဲ့ဒီဗျာဒိတ်တော်ကို तू ခံရတဲ့အတွက်တဲ့နော်။ तू ကနှစ်ကောအခန်းကြီး7အငယ်6နဲ့8မှာပြောတယ်။ तू ရဲ့ကိုမှာဖခင်ကမာနမကြီးဖို့ရန်အတွက်စူးဝုတ်ပေးတယ်လို့ပြောတယ်။ဖတ်ကြည့်အောင်။ဝါကြားခြင်းကသာအလိုရှိရင် तू ရုပ်ဖြစ်တယ်မဟုတ်။အเจ้าမူကငါသည်ဟုတ်မှန်ဆိုတာပြောတတ်၏။တစုံတယောက်သောသူသည်ငါ့ကိုမြင်သည်ထက်ငါ့သတင်းကိုကြားသည်ထက်ငါ့ကိုတာ၍မထင်စေခြင်းကငါမပြောဘဲနေ၏ငါခံရသောဗျာဒိတ်တော်အလွန်ထူးမြတ်သည်ဖြစ်၍ငါသည်ထောင်လွှားသောစိတ်မရှိစေခြင်းကငါ့ကိုဒဏ်ခတ်သောစာရိတ်တမန်ဒီဟုသောငါကို၌စူးသောစူးကိုပေးတော်မူ၏ထိုဆင်းရဲခြင်းနှင့်ကင်းလွန်မည်အကြောင်းသုံးချိန်တိုင်အောင်ဖျားခင်ကိုငါဆုတောင်း၍အတနာခံတော်မူပြီလေပေါ်လို့ကြည်မြတဲ့ဗျာဒိတ်တော်ကို तू ခံရ။ तू ခံကျင်လုံးလုံးလဲအဲ့ဒီဗျာဒိတ်တော်ကို तू ရတာမဟုတ်ပါ။ဖျားပဲပေါ်ပြ။ဒါပေမဲ့အဲ့ဒီဗျာဒိတ်တော်ကြီးမားလုံးတဲ့အတွက်ကြောင့်ကိုကိုကိုမာနမကြီးသွားအောင်တဲ့။ဖျားကသူ့ကိုစူးပေးထားတယ်။အဲ့စူးကတော့ဘာလဲဆိုတော့မသိဘူး။သူအချို့လူအချို့ကလည်းပြောတယ်ယောဂါ။လူအချို့ကလည်းလူအချို့နဲ့ပေါ့နော်။သူ့ရဲ့အဖွဲအစည်းတဲ့လူအချို့နဲ့အစင်မပြေချင်းလို့ပြောတယ်။အဲ့တော့ဘာပဲဖြစ်ဖြစ်သေးကြတာတော့စူးလို့ပဲသူ့ခန္ဓာကိုယ်မှာသူ့ရဲ့စိတ်နှလုံးဒါမှမဟုတ်သူ့ရဲ့ခန္ဓာကိုနာကျင်စေတဲ့အရာတစ်ခုဖြစ်တယ်။ဘာလို့လိုချင်လဲစူးနော်နှိမ်ချတတ်အောင်လို့ဆိုပြီးတော့စူးပေးထားတယ်။အဲ့တော့ပေါ်လို့နေနေစဉ်းစားမယ်ဆိုတော့ဒါတော်တော်လေးမတရားတဲ့ကိစ္စဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ तू လည်းအဲ့ဒီဗျာဒိတ်တော်ကိုလိုချင်လို့ရတာမဟုတ်ဘူး။ပြီးတော့အဲ့ဒီဗျာဒိတ်တော်ကြီးမားလို့နဲ့တော့ကြောင့်လေစူးကို तू ပြန်ရတယ်။
อะเมอะไรซูโอยาได้คามาตูบลูမျိုးต่งเปลี่ยนเลยตูบลูต่งเปลี่ยนเลยคาตีโบต่งเปลี่ยนล่ะพะยาคาตีโบต่งเปลี่ยนล่ะดําโมไอ้ซูผิดสีได้อะยาริโกคาตีล่ะโยคะเพียงๆแมลูเพียงๆแมบาเลยเออจมารู้เตชามาเตบาสอปอลูได้เตชามาเปียวทากาวเงินยาวนตีย่าเลยอาเมเออกาวเงินตัวเราไม่สวยเตชาเลยสอยเนาะนอกจ่ายเปลี่ยนตีย่าเลยเออ အဲ့ဒီမှာဘာပြောလဲဆိုအဲ့ဒီစူးကိုသူခန္ဓာကိုယ်မှာပေးထားတယ်သူအဲ့ဒါနေလွတ်မြောက်လေလွတ်မြောက်ချင်တယ်အဲ့ဒီအတွက်လေသုံးချိန်သူစူးတောင်းတယ်တစ်ခါပဲတောင်းတာလားမဟုတ်ဘူးနှစ်ခါပဲတောင်းတာမဟုတ်သုံးခါသူစူးတောင်းတယ်ဒါပေမဲ့ဖခင်ကသူ့အဲ့ဒီကနေလွတ်မြောက်ခွင့်မပေးဘူးမပေးဘဲနဲ့ဖခင်ဘာပြောလဲဆိုနှစ်ကောဆက်နှစ်အငယ်ကိုးမှာငါဂျေဇုသည်တင့်အဖို့လောက်ပေ၏ငါတကို
Makan you net. Payakin pure yagara bale. Not Jesus, a thunder laude. A cool old thing can yare a chama billy. A cool old thing pin man a chama, then cacare a chama, then nagin yare a chama billy. My Jesus, she is swago, mamine. Any Jesus got think can yare a yari, a tere ma thing or can I ye billy me. My de goa, then cool old anage a tere ma. Then was so lindsay lame. Payala eddy. Sue or no baby, any sue or can I be any sue yet? She nearly a nebulae, the gone a bee waddle at the da. Polu pissy. Tabu you chair, polu you chair. No, Payard came to it. And polu ballo put some chalet so ye. Told young crito it to go in up on a jam with me, young knock on a anit and pickle. One yard door saint it. Polu ballo pove some chadole. One yard pove some chadore. Wajwajingada. But there was sushi a wajwale. Then we made it la, I soon to the payak and Jesu on it. The goro bala chete. Do one yabo sompiate. Wajwabo yander to sompiate. A paya the king ha. Teach tomorrow go. Polu room you. Polu room alone damn you. She's a chin. Kucing ni ada ayah itu niat buat apa? Bapak tu jangan macam ni ada. Kalau jangan macam macam ni ada. Tu hari kuih ni apa? Jangan macam bapak hari kuih ni. Nanti cuma rasa macam apa deh? Tengah hari kuih ni mana? Payah dek yang teng lojeng ni kuih ni mahal ni benar. Payah dek yang bayi tar dek kuih ni. Teng tu sulu pun ni dek soyan le. Cuma rupa kalau yang ni ayah, wan miao pun pade. Wan miao pun. Payah dek yang ha. Jemaru puma, tegau ne. Di ayah ngah tu kau mang ngah mati bu, dah beme, payat kenga ngah kau bu ya tu pihara. Di ayah ngah secara, ngah ya naga gua ngah mati beme, payat ken ti de. Ini secara mute ya tema si mesuye, dan ha wanyau nai leme. Jangan salah di lupa le, wanyau tu dulu ne tu wanyau ba. งูจุ้ยเลยตัวนี้เนี่ยจู่งูจุ้ยบ่ถ้าเป็นจมารู้ว่าวันเมียวได้ตัวนี้เนี่ยมาวันเมียวไหนมู้ตุ้มยาเก้าจี้ยาโลวันเมียวไอ้กูว่างูนี่ละตัวอ่ะพี่คันเนี่ยมาเจ็บพี่ตู้จ้ารอเก้าจี้ยาเลยจะโน่จ้ารอเก้าจี้มาเบลพี่อาทิตย์เขียนพี่อาทิตย์มาเตียบุพี่อาทิตย์เขียนแม่ไม่เต็มตู้เราดรามาพี่อาทิตย์เขียนยังไม่ใช่เดือดรุ่นเนี่ยตุ้มยาวันเมียวไอ้กูเลยอ่ะตุ้มวันเมียวไหนยามะ พยายามเขียนอะไรอยากคัดติ้งหูเทิงโชว์ได้ดูพี่เด้อพยายามเขียนอะไรเทิงโชว์ยงดามกับบุตัวก้าวซ่งโตดูพี่เด้อดีลูอปอมาเลยก้าวเนี่ยตลอดเนี่ยอปอมาเลยก้าวเนี่ยเดี๋ยวสักวันเต็มเต็มไม่สวยไม่สวยเดี๋ยววันยาวไหนมาพี่เด้อวันยาวเดี๋ยวดูเรนเนี่ยจู่ๆเด้อวันยาวไหนเลยไหมช่วยลูเรียตุ้มยังงูจุ้ยเลยใช่ไหมยังวันยาวตุ้มยังส่งช่องเนี่ยอปอมา ถ้าดูวันไม่ได้ไปไหนพอพี่รู้เลยตุ้มยาเรื่องเล่นไม่นัวมาง่ายเล่นอ่ะพอพี่รู้เล่นละไม่รู้ที่ไหนรู้ไม่เอาอย่างบุตุ้มยาวันนี้ใช่ไหมถ้าดูวันไม่ไปบุรุษเลยรู้เลยก็ยังเสียลูกมันยังไม่เนี่ย
လူတွေဟာချစ်စရာလို့မြင်ဖို့ရန်အတွက်လိုအပ်တယ်။အာမင်။သင်ပြန်စရာလို့မြင်နေရဆိုယေရှုပေတရုကိုပြန်ဖြေတယ်လို့ပဲဖြေလိုက်မယ်ယေရှုက။သင်ချော့မှာမဟုတ်ဘူး။သင်ပြောမှာတော့ငါဖျားသခင်ဖြစ်တယ်။ငါကြိုက်တယ်လို့ငါရွေးချယ်ပိုင်ခွင့်ရှိတယ်မဟုတ်ဘူးလား။ငါမင်းပေါ်မှာလည်းကောင်းတယ်ငါသူ့ပေါ်မှာလည်းကောင်းတယ်ငါလောကကြီးတစ်ခုလုံးမှာရှိရလူတွေအားလုံးအပေါ်မှာငါဟာကောင်းမြတ်တဲ့သူဖြစ်လိမ့်မယ်အားလုံးကငါဟာကောင်းမြတ်တဲ့ဖယားဆိုတာမြင်ရလိမ့်မယ်ဒီအရာပေါ်မှာ jealousy မဖြစ်ပါနဲ့ဒီအရာပေါ်မှာဝင်ပြီးတော့စိတ်မကောင်းဖြစ်နေရင်တော့သင်မဲခံစားမှာဖယားကအဲ့ဒီသင်မနာလိုဖြစ်တဲ့လူထပ်ပြီးကောင်းကြီးပေးအောင်မှာမယုံရင်စောင့်ကြည့်နေထပ်ပြီးကောင်းကြီးပေးအောင်မှာတေချာတာသင်လည်းထပ်ပြီးကောင်းကြီးပေးအောင်မှာ hallelujah ဖခင်ရဲ့ကျမတို့မတူစေဘူးတယောက်နဲ့တယောက်မတူတဲ့ဆုကျေးဇူးတွေပေးထားတယ်တယောက်နဲ့တယောက်မတူတဲ့ပုံစံနဲ့ဖခင်အသုံးပြုတယ်မတူတဲ့ပုံစံနဲ့မတူတဲ့ကာလတွေအတွက်ဖခင်သတ်မှတ်ထားပေးတယ်ဒီအရာတွေအပေါ်မှာကျမတို့ကမချေနဲ့တက်ဘူးဖခင်ကိုစိတ်မချဘူးကိုပဲစိတ်ချနေရဆိုရင်တော့ပြဿနာအကြီးကြီးတက်လိမ့်မယ်ကျမပေါ်မှာဖခင်ကျမသင်ပေးတဲ့အရာရှိတခါတော့ကျမတို့လူမှုရေးလုပ်ငန်းတွေလုပ်တယ်လုပ်တဲ့အခါမှာဖျားခင်ကနော်노ဆိုတာဖြစ်တဲ့အတွက်ကျမတို့အသင်းတော်ကနေပြီးတော့လူမှုရေးလုပ်ငန်းအတွက်ဆိုပြီးငွေကြေးတွေအများကြီးပါဝင်ကြတယ်။အဲ့ပါဝင်တဲ့အခါမှာကျမတို့နော်ဒီလိုအပ်တဲ့နေရာကိုကူညီပေးတဲ့အခါကျမထင်တာတော့ဗောနော်ဟာဆီမဆာရာဤကူညီတွေဆိုပြီးတော့နော်ဂုံပြူမှတ်တမ်းလွှာတွေဘာတွေပေးဟလားဒါမှမဟုတ်ရင်လဲကျေးဇူးတင်စကားလေးပါလေးပြောအဲ့လိုမျိုးခံရမယ်လို့ထင်တာကိုဗောနော်ကိုကအရန်ဂုံပြူချင်တာဒါရိုးရိုးသားသားပြောတာပါကျမဖြစ်ခဲ့တဲ့အရာလွန်ခဲ့တဲ့နှစ်အနည်းငယ်ကအဲ့တော့အထဲထဲမှာဂုံပြုတ်လိုတဲ့စိတ်ဖြစ်တယ်ဒါပေမဲ့တကယ်လဲလူတန်းနဲ့တကယ်လှုပ်လဲပြီးတော့ဘယ်သူမှယေရှုတင်စကားလည်းမပြောအတိမတ်လည်းမပြုတ်ဘူးကျမအဲ့လိုမျိုးကြုံရတဲ့အခါမှာအရင်စိတ်မကောင်းဖြစ်တယ်ကျမဘာလို့ပေါင်ဝင်တဲ့ငွေကြေးကလည်းမနေဘူးဖြစ်တယ်အဲ့ငွေကြေးတော့လေကျမအများကြီးနော်ဖိုးခပ်ပေးထားတဲ့အရာတွေရှိရဲအချင်းကုန်ခံတာအရာတွေရှိအဲ့တော့ကျမအရင်ခံစားတယ်အဲ့လိုခံစားလို့ဖခင်ကလည်းကျမပြောတယ်ကိုရောဘာကြောင့်မလို့ကိုရောကျမအတိမတ်မပြုတ်ရတာဘာကြောင့်မလို့လူတွေကအတိမတ်မပြုတ်ရတယ်ကျမခံစားတယ်ဒါနဲ့ဖခင်ကကျမကိုဘာပြောလဲဆိုတော့ဆရာကြီးမင်းကဂုံပြုတ်မှုလိုချင်တာလားလူတွေရဲ့ဂုံပြုတ်မှုလိုချင်တာလားငါပေးတဲ့ဂုံပြုတ်မှုလိုချင်တာလားလူတွေပေးတဲ့ဂုံပြုတ်မှုလိုချင်ရင်ငါပေးတဲ့ဂုံပြုတ်မှုမရနိုင်ကျမတို့ကသူ위သွားတယ်ဘုရားတခင်ကျမတို့တင်ပေးတဲ့ရကျမတို့ကအဲ့ဒီအချိန်မှာလိုချင်တာကလူတွေရဲ့ချီးမြှောက်မှုဒါပေမဲ့ဘုရားတခင်အဲ့ဒီအချိန်မှာကျမတို့လူတွေရဲ့ချီးမြှောက်မှုပေးချင်တာမဟုတ်ဘုရားတခင်ကျမတို့ပေးချင်တာကလေမှန်ကန်တဲ့နှလုံးသားကိုဘုရားကျမတို့ပေးချင်တာမှန်ကန်တဲ့နှလုံးသားလူတွေချီးမြှောက်တဲ့အပေါ်မှာပဲတာယာသွားတဲ့နှလုံးသားမျိုးမဟုတ်ဘာဖြစ်လို့လဲလာမယ့်အနာဂတ်မှာဖခင်ကျမကိုသုံးတဲ့လမ်းမှာကျမလူနောက်လိုက်တဲ့လူတယောက်ဖြစ်လို့မရလူအကြိုက်အသက်ရှင်လူကြိုက်တာပဲပြောလူကြိုက်တာပဲလုပ်ရင်ကျမလူတွေရဲ့အစီခံပဲဖြစ်သွားမှာဖခင်ကျမကိုသူ့ရဲ့အစီခံဖြစ်ခေါ်ထားတာလူတွေမကြိုက်ပေမဲ့လေလူတွေမသိပေမဲ့လေဖခင်ခိုင်းတဲ့အရာကိုလုပ်ဖို့ရန်အတွက်ဖခင်ကျမကိုခေါ်ထားတာဖြစ်တယ်အဲ့ဒီအတွက်ဖခင်ကျမကိုအဲ့အချိန်မှာပေးခြင်းတဲ့အရာမှန်ကန်တဲ့နှလုံးသားဒါပေမဲ့ကျမလိုချင်တာကချင်းမြောက်မှုတခါတလေကျရင်ဖျားပေးချင်တာနဲ့ကျမတို့လိုချင်တာနဲ့ကလွဲနေတတ်တယ်အဲ့ဒီအခါမှာအစင်မပြေဖြစ်တာအတိဘောကကိုလိုချင်တာကိုရဖို့မစင်စားပဲနဲ့ဖျားပေးချင်တာဘာလဲဆိုတာသိဖို့ရန်အတွက်စ조사ရအောင်ဖျားခင်ကကျမတို့ကိုမှန်ကန်တဲ့နှလုံးသားကိုပေးချင်တယ်မှန်ကန်တဲ့စိတ်နေသဘောထားကိုပေးချင်တယ်သူများကောင်းကြီးခံစားရတဲ့အခါမှာကောင်းကြီးပေးတတ်တဲ့လူဝမ်းမြောက်တတ်တဲ့လူမျိုးဖျားခင်ကျမတို့ကိုဖြစ်စေချင်တယ်ဟာလေလုယာအဲ့လိုမျိုးဖြစ်ဖို့ဆိုတာကျမတို့ကကိုဖရားရဲ့အထဲမှာစိတ်ချနေဖို့လိုတယ်။အဲကြောင့်မို့ဒီလိုပြောပါတယ်အေဖက်ဩဝါဒစာမှာအေဖက်ဩဝါဒစာအခန်းကြီး3အငယ်16နဲ့19မှာစုတောင်းသောအချက်ဟူမူကဝိညာဉ်တော်အဖင်သင်တို့၏အတွင်းလူကိုခွန်အားနှင့်မြဲမြံခိုင်ခန့်စေ၍ယုံကြည်ခြင်းအဖင်ခရစ်တော်သည်သင်တို့၏စိတ်နှလုံးထဲ၌ကျင်းဝတ်တော်မူမည်အကြောင်းဘုန်းတော်ကြွယ်ဝခြင်းနှင့်ညီလျောစွာသင်တို့အားပေးသနာတော်မူ၍မေတ္တာ၌စိုက်ပျိုးခြင်းတိုက်မြင့်ကြခြင်းလည်းရှိသဖြင့်အဲ့ဒီမှာပါပြောလေဖခင်ခင်ကျမတို့ရဲ့အတွင်းလူကိုခိုင်ခံငြင်းညံစေခြင်းယုံကြည်ခြင်းအပြင်ခရစ်တော်ကကျမတို့ရဲ့စိတ်နှလုံးထဲမှာကျင်းဝတ်လာဖို့ဖခင်ရဲ့ဒီမှာခိုင်ခံငြင်းညံပြီခရစ်တော်ကကျမတို့ရဲ့စိတ်နှလုံးထဲမှာသူ့ရဲ့မြစ်တာနဲ့ကျင်းဝတ်လာဖို့တိုက်မြစ်ကြတဲ့အခြေအနေအထိဖြစ်လာဖို့လိုအပ်တယ်တိုက်မြစ်ကြရဆိုတာဘာလဲ
Tomorrow ain't the ain't south day karma. Mammy and Nihamatara, dime yip said. Mammy and Mammy yard, eight tight jeet a cool long kind kensia, eight dime yip. Any yaga long one sway our gown, didn't Jamari at Hale Mount, Crito him nitta, dime yi jarila. Crito him nitta, Elia and Nango Jamaru tibila. Jamaria tibulu ade. Jamari at Hale Mount, Crito him nitta, and a pishani boy and Ralu ade. Dazo yin ten ha to meow manalo pitoram ho. Dazo yin ten ha. Go jom layare a chin needy tema. Payat can take gowns, ragu, deep beer, say chas one, a shawl, nine map shed. Ame, a payat ginga. Jamaru, I don't mean people yen the suit down kine. Go yen in matina, though, crito in nitago, tina, legion alaga. Kadaga, payay in nitago, Jamaru, a quay yenne, matina moo. Matina mu, loka dare, true yenne, payakin throw chittes or matina mu, throw to crito a te canes or matiu. Goye yenero, matina mu. Dabbe me. Then only tuswan I the pin, payakin pees on mujin, she the man and you pees on java mija, nadi, suit down lay she. Dame, tomorrow pa apin tina in the lace rope. พญาทခင်ရဲ့ဝိညာဉ်တော်ရဲ့ပေါ်ပြခြင်းအပြင်တော့ကျမတို့သိနိုင်တယ်တေကောခန်းကြီးနဲ့ငွေကောနဲ့စက်တက်မှာပြောတယ်ကျန်းစာလာတဲ့နေ့ညဘုရားခင်ကိုချစ်တော်သူတို့အဖို့လုံးကဘုရားခင်ပြင်ဆင်တော်မူသောအရာတို့ကိုလူမျက်စိနဲ့မမြင်နားဖြင့်မကြားဆိုင်နှလုံးဖြင့်မကြံစီသေးလူတွေမသိဘူးထိုအရာတို့ကိုဘုရားခင်ကမိမိဝိညာဉ်တော်အပြင်ငါတို့အဖို့ပြတော်မူ၏ထိုဘုရားခင်ကြီးမားတဲ့မြစ်တာတော့ဘုရားခင်
Tomorrow near Sanima, when you know now go line a bullure. When you know yet Usamu, when you know yet Pimbia Jim can you boy and Ralu Ade. Jimacuna, Lumi, Jiman Hamelin, and Bajamujima computing Makaya, Lejima, same a compiony. Tabby may any chamber. When you know what Jimau lavis carpure. Pierre can Jimau de Chede. Pierre can Jimau and now get a Jimari agency sheet up to the Jimai and alone thou, you be an idiot, and I would do purare. Tension or when you know. In a when you know, eh? Jimaruha. Made the Hayam Shibu, then Shinno winning of Payago, Usan Wemma Babu, Joe Niare Chini, them a goy six and aye, Usamuna be lining me so ye. Tomorrow to Jimari Pia Chancido, Nali and I, Mamma, hope who pit there. Jima Abijan, a girl with them, Mamma could show to any day. Say Piazia gown needy. Take any, Pia in Yanni, Namalina, and Wabajam Dow Jon Yan, and I'm a Jon them, I'm a pit them, Nalo Milumio, and Damio Jon Yame Luma, hopefully they can zani so ye. When you not see your land lover, when you not think of a pee pee valley, Lure see my team shibu, Lumia see them in your nappy major, sing alone and on my jam see boo day, a yardy pitted dredger, tow yardy go punjana, then shinno when you know a pitted, when you know tango, chinka lavalo, a yaw chins and abijane. Payaking up, Miss Winnie Jamagun, a chainy diamond one yaw see chine, a chainy diamond two, chimwane to pierce chine. Bolu lube, not an agent a pima. Payay the guru. Song lene. Toya drunk a payak and tema. One yaw me. Wajwame. Hallelujah. Ame. Ero. Anything at the da. Majon genea jon larica. Balu don't be a male. Emet a gongzong. Sell at the shin genet don't be a ma. Balu's a thing young jijin she did to pieta swa piataba. A bones and it piataba. Then say the jabby pietalo nida. Chain pure mirror nida. Young chijin she is or piata nijin maho. Do the anine. Payard can get him a cuckoo. Say chava. Say chava. Go bind pitching a bones in it. A chain idio, ma bind pia line. Kalija, piama pure is a garlic guag with pure asheno. Piang out chipu, piang out, do love you, a don't you, do love now, don't you, mamma, hobu, do love you, piang out. Chipu, sorry, area, pay up your rally, more guacu purari. He's a garry, my bionero. Piagin del dichete, Piagin ladder, a council no a chance, she, Adrachamonga, a cujim, a council piens and bido, at the shame. To marry Gongji Kanzari yatta, Wamyawa. The name, Nauli Piagin, Gongya lami. Hallelujah, amen. A do the guac. Jimani at to suit down ya. Piagin, Gongya chim, he do chima. The effect of Thanksgiving. Week Pierre, tomorrow Jesus or Chimam and here Pierre, Pierre and thick gong. Tomorrow Boma come yet a yard and my way she. A semi baby may
ဖျားသခင်ကောင်းမြတ်ထားတဲ့အရာတွေကိုကြည့်မယ်ဆိုရင်တင်းနေချီပန်းနေချီရည်တွက်မယ်ဆိုရင်မကုံနိုင်လောက်အောင်များပြားစွာရှိတာဖြစ်တယ်။ဖျားကိုကြည့်စုတရားအခက်ခဲတွေကိုပဲရည်တွက်ဖို့ရန်တော့မဟုတ်ကျမတို့ကကောင်းတဲ့အရာအခုတရားလောက်ကိုမကြည့်ပဲနဲ့ဟာနေတဲ့အရာတစ်ခုလောက်ကိုပဲကြည့်ပြီးအဲ့ဒါကိုပဲအပြစ်တင်နေတတ်တယ်။အဲ့လိုလူမလုပ်ပါနဲ့ဖျားသခင်ကြည့်စုတော့ချီးမွမ်းရအောင်။ဟာလေလုယာခိုရာမရှိရီယန်ဒါလာဘခေရီဒီဝရပါစီရီယမ်ဒလာဘရှီရီယမ်ဒလာဘခေရီလန်ရှင်တော်ဝိညာဉ်တော်ကိုရောကိုဖိတ်ခေါ်ပါတယ်ကိုရောလူတွေအပေါ်မှာကိုရောရဲ့မျက်မှောက်တော်နေရာယူတော်မူပါခရစ်တော်ရဲ့အထဲမှာတိုက်မြင့်ကြတော်သူတွေခရစ်တော်ရဲ့မြစ်တာအထဲထဲမှာကိုကိုကိုစိတ်ချတော်သူတွေဖြစ်စေပါကိုရောကိုကိုကိုဖရားသခင်ချစ်တဲ့သူဖရားသခင်ကောင်းချီးပေးတဲ့သူဖရားသခင်ချီးမြှောက်မဲ့သူဆိုတာမြင်စေပါသူများနဲ့နှိုင်းရှင်တဲ့အရာတွေသူများကိုကြည့်တဲ့အရာတွေကလည်းလွတ်မြောက်စေပါဖရားသခင်ကလူတိုင်းကိုကောင်းချီးပေးပြီးလူတိုင်းအပေါ်မှာကောင်းမြတ်ခြင်းနဲ့ဖရားသခင်ဖြစ်တယ်ဆိုတာသူတို့တယောက်ချင်းစီနှလုံးသားထဲမှာစိတ်ချယုံကြည်မှုပေးတော်မူပါဖာကိုရသဘောကောင်းတော့ကြောင့်ကျွန်တို့ဟာမျက်မုံကျိုးတဲ့သူမဖြစ်ပါစေနဲ့ကိုရောသဘောကောင်းတဲ့အရာအပေါ်မှာကိုရောနဲ့ထတ်တူလိုက်ပြီးသဘောကောင်းတဲ့ကရိုးသမီးဖြစ်စီပါမနာလိုခြင်းတွေနဲ့တဝင်းတူခြင်းတွေနဲ့ပြည့်တဲ့သရိုးသမီးမျိုးမဖြစ်ပါစေနဲ့ကိုရောနဲ့အတူတူကောင်းတဲ့အရာတွေကိုပြုတော်သူဖြစ်စီပါဖာကိုရောနဲ့အတူဝမ်းမြောက်တော်သူကိုရောနဲ့အတူဝမ်းနေတော်သူဖြစ်စီပါကိုရောတွားခြင်းနဲ့လာရကိုခေါ်ပါအရောက်ချင်းစီတိုင်းနေ့ရက်တိုင်းမှာအကောင်းဆုံးဆက်လက်အသက်ရှင်ပြီးဖရားသခင်ပေးတဲ့ breakthrough နေ့ရက်ကိုခြေလှမ်းလှမ်းနိုင်တဲ့သူတွေဖြစ်စီပါသူတို့ရဲ့ယုံကြည်ခြင်းတွေမကုံသွားပါမိကြောင်းတပည့်ဆုတောင်းပါတယ်ဆက်ပြီးကောင်းတဲ့အရာတွေယုံကြည်ပါညီကောင်မောင်မတို့ဆက်ပြီးတော့ဖရားသခင်မိတ်ဆွေနဲ့အတူအကောင်းဆုံးတွေကိုလှုပ်ချင်သေးတာဖြစ်တယ် hallelujah သင်ကိုဖရားသခင်မစွန့်ပြစ်ဘူးသင်ကိုဖရားသခင်ကြီးစွာအသုံးပြုလိမ့်မယ်ဖရားသခင်သင်ကိုကြီးစွာကောင်းချီးပေးလိမ့်မယ်အဲ့ဒီအတွက်ဆက်ပြီးတော့ခြေလှမ်းလှမ်းနေပါ Don't stop မရက်တန်သွားနဲ့မရက်တန်သွားနဲ့ဆက်ပြီးတော့အကောင်းဆုံးလှုပ်ဆောင်နေပါဘုရားသခင်အဲ့ဒီတော့အရောက်ချင်းစီရင်ကိုဉာဏ်ပညာပေးပါဘုရားကအရောက်ချင်းစီရင်ကိုဘိတ်သိပ်ပြီးတော့မှပါယေရှုတင်တယ်ကိုရောဘုရားသခင်မှန်ကန်တဲ့တုံ့ပြန်မှုတွေနဲ့တုံ့ပြန်နိုင်သောသူတွေဖြစ်ပါမိကြောင်းကိုရောလက်တော်တွေမှာစက္ကန့်အနှံဆူတောင်းတဲ့ကယေရှုဘုရားနာမနဲ့ဆူတောင်းပါတယ်ပါအာမင်အာမင်ဘုရားသခင်အရောက်ချင်းစီကောင်းကြီးပေးပါစေကျမတကယ်ပြောတာဖြစ်တယ်အရောက်ချင်းစီတိုင်းကောင်းကြီးခံစားမှာဖြစ်တယ်အချို့ပဲမဟုတ်မိစေတင်လဲပါတယ်အားလုံးဖြစ်တယ်ကျမတို့အားလုံးကိုဘုရားခင်သိချစ်တယ်အားလုံးကိုဘုရားခင်ကောင်းကြီးပေးပါစေ